นรกดีนี่นะธรรมครับผมนี่ดูบาละคนในเยอะอิงการนี้ยังมีอยู่อาตมิลาตามมีไปมาโนมาพระราชินาตินะที่นี่เสียเมียวนี่ผิดไปทีนี้จะนรกลีลายามีเจ้าอย่างก็จะนรกลีลาเสียผิดไปมีมีอยู่มาชินีเลยกันสว่างอาเนี่ยพิสุปัญหาเลยกรรมอีกจูรีเนาะปีนี้อัตโภกุลีลายามาบ้างเนาะไอ้รู้จันทร์รู้กูตะบาวะเดียร์กูลีลาเรียกหาเรียจันทร์รู้ดีตนามาป่าเรียเจ้าเอียร์ไอ้เจ้าเอียร์รู้จันทร์รู้เยยุเบกขันนาเนาะบียุเบกขันนาชินีรอเรียบียุเบกขันนาเอริยุเบกขันดามาเรียเนาะကျွန်တော်တို့ပြုသမျှတော့ကာယကံဝစီကံမနောကံဒီကာယကံဝစီကံမနောကံတွေကထွက်ပေါ်လာတဲ့ကာမတတ္တိအဲဒီကာမတတ္တိကံသောအားတွေအဲဒီကံသောအားတွေကတဲ့အမျိုးမျိုးပေါ့နော်သောအားအမျိုးမျိုးပါအဲ့တော့ဒီဘဝမှာပြုထားတော့ကံသောအားများကဒီဘဝမှာပဲအကျိုးပေးမဲ့ကံတွေလည်းပါတယ်နော်အဲ့တော့တဲ့ပြေပြေချာချာကြည့်ရအောင်တဲ့ဒီဘဝမှာတဲ့ပြုတယ်ဒီဘဝမှာအကျိုးပေးမဲ့ကံဟုတ်ကဲ့လားဒါသဘောပေါက်အောင်လို့ဒီအနည်းအောင်ဇဝိုင်းကပါပြတာနော်ဒီဘဝမှာပြုတယ်ဒီဘဝမှာအကျိုးပေးမဲ့ကံစွမ်းအားများဟုတ်ပါလားအဲဒီလိုပဲဒီဘဝကလွန်ခဲ့တဲ့အတိတ်ဘဝအတိတ်ကရဲ့ဘဝတုန်းကပြုခဲ့တဲ့ကံတွေကအဲဒီအတိတ်ကရဲ့ဘဝကပြုခဲ့တဲ့ကံတွေကဒီဘဝမှာအကျိုးပေးဖို့လည်းရှိတယ်အဲ့ဒီဘဝအကျိုးပေးမဲ့ဟာကုသမြာတဲ့ကျွန်တော်တို့ဒီလိုအနည်းရောက်နဲ့เนาะအဲ့တော့ပစ္စုပန်ဘဝမှာပြုတော့ကံနဲ့ပစ္စုပန်အကျိုးဒုတိယဘဝကပြုခဲ့တယ်ပစ္စုပန်မှာရမယ်အကျိုးဟုတ်ကဲ့အဲ့တော့ကံစွမ်းအာမြာသည်ဒီခန္ဓာ၅ပါးမှာဝန်းရံပြီးတော့တည်ရှိနေပုံကိုညာမျက်စိနဲ့ဆင်ញင်နိုင်ဖို့ဒီလိုပြရဟုတ်ပါလားအဲဒီလိုပဲဒီကဲ့ရဲ့ဘဝရှိကရှိနေတဲ့ဘဝတွေမြောက်များစွာရှိတယ်အဲဒီဘဝတွေကပြုခဲ့သောကံများကအခုဒီဘဝမှာအကျိုးပေးမယ်ဟုတ်ကဲ့အဲဒီလိုအဲ့တော့ဒီဟာတွေကပါတယ်ဒီဘဝမှာအကျိုးပေးမဲ့ကံများเป็นนรวา3ตัว3မျိုးปิสุปันปิโรกังดุติยะกัจเยบัวก็ปิแก่ได้กันโหอติบัวก็บัวบัวก็ปิแก่ได้กันฐาริหาปาลุกังดีปิสุปันบัวมาอัจจุปิมาหับป่ะล่ะไอ้นี่รอเด้ดีตบาวะฤโกเด้เตติชาจาเด้ญาณเนสินดาเด้ไอ้တော့လူတယောက်မှာမိမိရဲ့ရုပ်ခန္ဓာနာမ်ခန္ဓာရှိုံနဲ့မကောက်ဘာကဝိညာဉ်နေလို့ကံစွမ်းအားတွေဝိညာဉ်နေတယ်အဲ့ဒီဝိညာဉ်နေတဲ့ကံစွမ်းအားတွေဟာဒီဘဝမှာအကျိုးပေးမဲ့ဒီဘဝပြုတယ်ဒီဘဝအကျိုးပေးမဲ့ကံပြီးတော့ကာယဘဝကလုခဲ့တယ်ဒီဘဝအကျိုးပေးမဲ့ကံအတိတ်ဘဝဘဝကလုခဲ့တယ်ဒီဘဝအကျိုးပေးမဲ့ကံဟုတ်ကဲ့လားအဲ့ဒီစွမ်းအားတကယ်အဟုတ်ရှိလို့တကယ်အလုပ်လုပ်မှာပါတဲ့နော်အဲ့ဒီမှာတဲ့ဉာဏ်ကရောက်အောင်နဲ့စဉ်းစားဖို့တဘောတွေနော်စဉ်းစားရမယ်အချက်တွေတဲ့အဲ့ဒီမှာသူတို့အကျိုးပေးတယ်ဆိုတာဘယ်ပုံပဲနည်းအကျိုးပေးတာလဲနော်အဲ့တော့ကျွန်တော်တို့အခုကံအကျိုးပေးတယ်ဆိုတဲ့တဘာဝတွေကိုသိနေတဲ့နေရာကဘယ်လိုတုံးဆိုတော့စီးပွားဥစ္စာဖြစ်တယ်เนาะပစ္စည်းတွေတို့ပွားတယ်
ဒါဟာပါတယ်နော်ကုသလကမ္မကပြီးတဲ့အကျိုးတွေဟုတ်ကလားဆွေမျိုးတွေမိသင်ဟာတွေအပေါင်းအသင်းပေါ်တွေဟုတ်ကလားသူတို့ကနေပြီးတော့ကောင်းကျိုးစကားတွေပြောတယ်ခီမောနေဟုတ်ကလားအဲ့ဒါတွေချမ်းသာတွေခံစားရတယ်အဲ့ဒါတွေဟာပါတယ်နော်ဒီကုသလကမ္မကအကျိုးပေးတဲ့အကျိုးဝိပါကဟုတ်ပြီနော်အဲ့ဒါတွေကဘာတွေလို့ဆိုတော့ဒီခန္ဓာ၅ပါးအပြင်ဘက်မှာရှိနေတဲ့ပစ္စည်းတွေဟုတ်ကဲ့လားခန္ဓာ၅ပါးအတွင်းမှာပေးတဲ့အကျိုးမဟုတ်ဘူးနော်အဲ့ဒီတော့အကျိုးပေးဖို့ဘယ်နည်းကိုတဲ့စဉ်းစားကြည့်တော့ဟောဒီလိုအပြင်ပဖြစ်သောပစ္စည်းဝတ္ထုတို့တို့ပွားအောင်ဆောင်ရွက်ပေးနေတဲ့ကုသလကမ္မမျိုးအပြင်ဒီခန္ဓာ၅ပါးထဲမှာပဲအကျိုးတရားတွေထွက်ပေါ်လာတာတဲ့အဲ့ဒါအခုသင်ခဲ့ပြီးပါပြီဟုတ်ကဲ့လားသင်ခဲ့တယ်ဆိုတာအခုပြောနေတဲ့အပန်းတွေဘာဖြစ်တော့ရှားတယ်ရှားတယ်ဆိုတာဘာလို့လဲတော့ရှားလို့တည်တာဟုတ်ကဲ့လားတည်တာဘယ်လိုကတည်တာတော့စိတ်ကတည်တာဟုတ်ကဲ့လားအဲ့ဒီကြားလို့တည်တဲ့စိတ်နော်အဲ့ဒီကြားလို့တည်တဲ့စိတ်ဆိုရယ်နန္ဒကလေးနော်သူဖြစ်ပေါ်လာတာအမှန်ပဲနော်အေးသူကအဲ့ဒီနန္ဒကလေးဖြစ်လာအောင်ဒီကံစွာအာရီကထပ်ပံပြီးလို့ဒီကြာစိတ်ကလေးဖြစ်တာဟုတ်ကဲ့စိတ်ဆိုတော့စိတ်ဟာဘာအားနဲ့ဖြစ်လာတာရောကံအားနဲ့ဖြစ်တာအဲ့ဒီဟာကိုတည်တည်ချာချာညံတော့အောင်စဉ်းစားဟုတ်ကဲ့ကြာစိတ်ကလေးဖြစ်လာတာဟာကံသွန်အားတာညင်စိတ်ကလေးတွေဖြစ်တာကံသွန်အားချက်အတွေ့စိတ်ကလေးတွေဖြစ်တာကံသွန်အားကြောင့်အရသာစိတ်ကလေးဖြစ်တာကံသွန်အားကြောင့်အနန္တစိတ်ကလေးဖြစ်တာကံသွန်အားကြောင့်ဟုတ်ကဲ့လားအေးအဲ့ဒီတော့တဲ့ကံသွန်အားကြောင့်ဖြစ်ပေါ်လာတော့ကမ္မဤအကျိုးကိုဘယ်လိုခေါ်လဲလဲဝိပါကကမ္မဤအကျိုးကိုဘယ်လိုခေါ်လဲဝိပါကအဲ့ဒီအကျိုးစိတ်အကျိုးစိတ်ကလေးရပါတယ်ဉာဏ်စိတ်ကြာစိတ်အတွေ့စိတ်အနံစိတ်အရသာစိတ်အဲ့ဒီစိတ်တွေကိုဘာခေါ်ရုံဝိပါကဘာကြောင့်သူကဝိပါကလို့ခေါ်တာလဲကံစွမ်းအားကြောင့်ဘယ်ကံစွမ်းအားရုံပြစ္ဆုပန်မှာပြုထားသောကံစွမ်းအားဒုတိယဘဝကလုခဲ့တဲ့ကံစွမ်းအားအတိတ်ဘဝဘဝကလုခဲ့တဲ့ကံစွမ်းအားအဲ့ဒီကံစွမ်းအားတွေကနော်ဘယ်လိုခေါ်ရဲကမ္မကမ္မနဲ့ဘဒုနဲ့ဆက်တုံးဝိပါကနဲ့ဟုတ်ကဲ့ကမ္မဒီပါတယ်နော်အကြောင်းတရားဝိပါကဒီအကျိုးတရားဟုတ်ပြီနော်အေးအဲ့ဒီဝိပါကဆိုတဲ့အလုတ်တွေလုံးနေရဆက်သဘောဟုတ်ကဲ့အဲ့ဒီလူအလုတ်တွေလုံးနေတဲ့ဟာကိုတဲ့ဘယ်လိုပြောတော့ဝိပါကဝတ္တဟုတ်ကဲ့ပမာလိုတန်တွက်တော့ဝိပါကဝတ်အဲ့ဒီတဘာဝကြီးတဲ့တိတိချာချာစဉ်းစားတဲ့နော်ဘာဖြစ်လို့တော့ဆိုတော့ဒီမြင်သိစိတ်ဖြစ်ဖို့ကြားသိစိတ်ဖြစ်ဖို့နော်အနံသီစိတ်အရသာသီစိတ်အတွေ့သီစိတ်တွေဖြစ်ဖို့ဘလုံးမှလူတို့ရဲ့စက်တီနဲ့လှုပ်လို့မရဘူးအဲ့ဒါသဘောပေါက်ရအောင်ဟုတ်ကဲ့အခုတီထွင်နိုင်တဲ့စက်တီဘလောက်ကောင်းကောင်းပါတယ်နော်ရုပ်စွမ်းအားဖြင့်တော့အစင်းအာယုန်ကြီးအတန်အာယုံကြီးကိုအတန်ဓာတ်အစင်းဓာတ်တို့ဖြစ်ဖို့သာစိတ်ကလုံနိုင်ပြီအဲ့ဒီအတန်ဓာတ်ကိုပြီးတော့ကြာစိတ်
ဟုတ်ကဲ့အစင်းတက်ကိုပြီးတော့မြင်စိတ်ဖြစ်အောင်ကတော့ဒီစက်နဲ့တက်တယ်နဲ့မလုံနိုင်ဘူးဘယ်သူကသာလုပ်ပေးတာကာမဟုတ်ကဲ့ကာမကလုပ်ပေးလို့ဘာဖြစ်နေပေါ်လာတယ်ဝိပါကခေါ်ရဲ့အကျိုးစိတ်ဟုတ်ကဲ့အကြောင်းကာမအကျိုးစိတ်ဟုတ်ပါလားအဲ့ဒါကိုတဲ့ဒီဒီချာချာတဲ့စဉ်းစားတဲ့เนาะကိုကိုတိုင်းမျက်စိနဲ့မြင်နားနဲ့ကြားနေတဲ့စွမ်းအားတွေတဲ့ထာဟာတဲ့မိမိပြုတ်ခဲ့တော့ပါတယ်ရောဘဝဘဝကကံကဲ့ရဲ့ပါလာတဲ့ဒုတိယဘဝကအတိတ်ဒုတိယဘဝကကံပစ္စုပန်ဘဝမှာဖြစ်တဲ့ကံအဲ့ဒီကံစွမ်းအားတွေကအခုလိုဝိုင်းဝန်းပြီးတော့ဘာလုပ်နေရတော့ထောက်ပံ့နေရဲ့အဲ့ဒီလိုထောက်ပံ့လိုက်တော့ဘာတွေဖြစ်လာရောမြင်သိဖြစ်တယ်ကြားသိဖြစ်တယ်ဟုတ်ကဲ့လားအဲ့ဒီသဘောကိုတေးသေးချာချာနားလည်အောင်စဉ်းစားတဲ့နော်အဲ့ဒီစိတ်ဆိုတော့စိတ်ဟာဘာနဲ့တွဲနေရောကံစွမ်းအားနဲ့ကံစွမ်းအားကထောက်ပံ့မှကြာစိတ်မြင်စိတ်ဖြစ်တယ်ကြာစိတ်မြင်စိတ်ကြရပါတယ်နော်အကျိုးစိတ်ဆိုတာဝိပါကဝိညာဏဓာတုဟုတ်ကဲ့ဝိပါကဝိညာဉ်အဲ့ဒီအကျိုးစိတ်ကြီးဖြစ်လာတာဆိုတာကိုတဲ့ပြေပြေချာချာစဉ်းစားတဲ့အဲ့တော့ဒီမှာမြင်စိတ်ကလေးဖြစ်တယ်နော်အဲ့ဒီမြင်စိတ်ကလေးဟာတဲ့အခုပြောခဲ့တဲ့အတိုင်ဒီကံစွမ်းအားကထောက်ပံ့ပေးလို့မြင်သိရလို့ဖြစ်လာတာဟုတ်ကဲ့လားအဲ့ဒီမှာတဲ့တိတိချာချာစဉ်းစားတဲ့နော်ဟောဒီမြင်သိကလေးတွေမှာတဲ့အပါတည်ရဲ့စွမ်းအားနော်တည်ရဲ့စွမ်းအားကိုပါဠိလိုပဲခေါ်တယ်ဝိညာဏဟုတ်ကဲ့နော်ပြည့်ရစွာအပြင်ပါရှိတယ်မှတ်နိုင်မယ်စွာအားရှိဘူးလားအဲ့ဒီဟာကိုဘယ်လိုခေါ်လဲပညာဟုတ်ပြီနော်အဲ့ဒါလည်းမကြသေးဘူးပါရှိတယ်ခံစားနိုင်မယ်စွမ်းအားသူ့ကိုဘယ်လိုခေါ်လဲဝိညာဏနော်ပြီးတော့ပါတယ်အထုတ်တဲ့စွမ်းအားအဲ့ဒီအထုတ်မှုဆောင်ရွက်ပေးတာဘယ်လိုလဲစေရဏဟုတ်ကဲ့လားအဲ့ဒီတဘာဝတရားတွေတဲ့ဟုတ်ကဲ့ဘယ်ထဲမှာပါတော့စိတ်ထဲမှာပါစိတ်ဖြစ်တဲ့ဆိုတာနဲ့တူရိုင်နဲ့ဘာတွေပါဖြစ်လာတာနော်စိတ်ဖြစ်တဲ့ဆိုရင်သိမှုလည်းဖြစ်တယ်မှတ်မှုလည်းဖြစ်တယ်ခံစားမှုလည်းဖြစ်တယ်အထုတ်မှုလည်းဖြစ်တယ်သိမှုကိုဘယ်လိုခေါ်တော့ဝိညာဏမှတ်မှုကိုခံစားမှုကိုအထုတ်မှုကိုစေနာအဲ့ဒါဟာဒီကာမရာဆောင်ရွက်လိုက်လို့ဖြစ်ပေါ်လာတဲ့ဉာဏ်စိတ်ထဲမှာပါတဲ့သဘာဝပဲ1မျိုး4မျိုးဟုတ်ကဲ့အဲ့ဒီသဘာဝ4မျိုးကဘယ်ဟာထောက်ပံ့တာရောဒီခန္ဓာဝါမှာဝိညာဉ်နေတော့ပြစ္ဆုတ်ပံဘဝမှာပြူပေမဲ့ကံတွေကဒါဖြစ်အောင်လုပ်ပေးနေဟုတ်ပါဘူးအဲ့တော့အဲ့ဒီလိုဆောင်ရွက်ပေးလို့သိစိတ်တွေမြင်စိတ်ကြားစိတ်တွေဖြစ်တာဟုတ်ကဲ့အဲ့ဒါပြေပြေချာချာတဲ့မှတ်ထားတဲ့နော်အဲ့တော့ဟောဒီဟာရိုးတဲ့အခုပြောမယ့်အကြောင်းအရာကဒီအကြောင်းသဘာဝတွေ
อัจจุตภาวะนี่ဆက်သွဲနေတဲ့ဆက်သွဲဘုံဆက်သွဲနေကိုပြီးအောင်ဟုတ်ကဲ့ဒီကမ္မတွေကပါတယ်နော်အတိတ်ဆွမ်းအတိတ်ကပြုခဲ့တော့ဆွမ်းအာမြတ်ဟုတ်ကဲ့လားမြင်စိတ်ကပစ္စုပ္ပန်မှဖြစ်ပေါ်လာတော့စိတ်ဆွမ်းအာအဲ့ဒီခါမှာပါအားတွေပါတယ်ပြီးအားမှအားခံစားအားအထုပါပါတယ်အဲ့ဒီတော့တဲ့ဒီအကြောင်းမေရဟောတာတွေကဒါတွေအားလုံးကပါတယ်နော်အကျိုးဝိပါကအဲ့တော့အဲ့ဒီမှာအချင်းကာလနဲ့ဟောရေဒီကမ္မကဘယ်တော့မှဖြစ်ခဲ့တာအတိတ်ကဖြစ်ခဲ့တယ်ကမ္မကဘယ်မှာဖြစ်ခဲ့တာနော်အတိတ်ကဖြစ်ခဲ့တာဟုတ်ရဲ့နော်အခုဒီမြင်စိတ်တွေကဘယ်အချိန်မှဖြစ်နေတာတော့ပစ္စုပ္ပန်မှာဖြစ်တာနော်အဲ့တော့ဝိပါကစိတ်ကဟုတ်ပြီနော်ဒါကဟမ်ဟမ်အကျောင်းအတိတ်ကလပါလာတဲ့အကျောင်းဒီဟာကပါလေနော်ပစ္စုပ္ပန်ပစ္စုပ္ပန်ပါတော့အကျိုးပြည့်စုံကြရတဲ့စဉ်းစားတဲ့အကျိုးတရားတွေပဲချင်းပေါ်နေတာတော့ပစ္စုပ္ပန်မှာဟုတ်ပါလားအဲ့ဒီပစ္စုပ္ပန်မှာပေါ်လာတာတွေဟာတဲ့မြင်စိတ်แท้မှာဟောရင်ပြီးတဲ့သဘောလေးပြီးတဲ့သဘောလေးကိုဘယ်လိုခေါ်တော့ဝိညာဏတဲ့ဟုတ်ကဲ့လားအဲ့ဒီပြီးတဲ့သဘောအပြင်းနဲ့ဟုတ်ကဲ့လားမှတ်တဲ့သဘောခံစားတဲ့သဘောအထုပ်တဲ့သဘောအဲ့ဒါတွေဟာလေပဲတဲ့ပါတယ်နော်ဒီဝိညာဉ်ဥဆောင်ရဲ့ပါတယ်နော်နန္ဒတိဟုတ်ကဲ့လားဘယ်သူကဥဆောင်တာတော့ဝိညာဉ်ကဘုဆောင်နဲ့နန္ဒတ်ပြီပညာဝိနာစေနာဟုတ်ပြီနော်အေးအဲ့ဒီရောတဲ့အဲ့ဒီမှာပြည့်ပြည့်ချာချာတစ်ခါထပ်စဉ်းစားတဲ့ဒီဘက်ကစိတ်ဤစွာအာမြာဘယ်နှမျိုးတော့လေးမျိုးတို့ပဲမယ်လို့သူကဒီမြင်စိတ်ကလေးဖြစ်တာဘယ်မှာဖြစ်နေတာနော်မြင်စိတ်ကလေးဖြစ်တာပဲမှဖြစ်တာတော့မြင်စိတ်ကမျက်စိမှဖြစ်တာဟုတ်ကဲ့လားအဲ့ဒီမျက်စိကဘာထုတ်ပြီးရင်ဒီလားမျက်စိစွာအားဟုတ်ကဲ့လားမျက်စိစွာအားဆိုတာဘယ်လိုလဲအခုမြင်တယ်ဆိုတာဟောဒီအလင်းရောက်နေနော်အလင်းရောက်နေမျက်စိရဲ့ဟိုဘာဖြစ်တော့ဝင်သွားဝင်သွားတဲ့အခါမျက်စိအကြည်နဲ့အလင်းရောင်နဲ့ထိတယ်အလင်းရောင်နဲ့ထိလိုက်တာနဲ့တပြိုင်နက်မျက်စိအကြည်ဓာတ်ကချက်ချင်းအလင်းဓာတ်ကနေပြီးတော့လျှက်စစ်ဓာတ်ကိုပြောင်းပေးလိုက်ဟုတ်ကဲ့လျှက်စစ်ဓာတ်ကဘယ်ကထွက်လာတဲ့အားလုံးမျက်စိအကြည်ကထွက်လာအဲ့ဒီလျှက်စစ်ဓာတ်ကိုဘာခေါ်တော့မျက်စိစွာအားဟုတ်တယ်မဟုတ်လားအေးအဲ့တော့အဲ့ဒီမျက်စိစွမ်းအားကရုပ်စွမ်းအားသူကနာမ်စွမ်းအားမဟုတ်ဘူးနော်ရုပ်စွမ်းအားနော်အဲ့ဒီသေးသေးချာချာစဉ်းစားရမယ်အချက်ကအခုလို့တဲ့အကျိုးအဖြစ်နဲ့ပေါ်လာတယ်ဟုတ်နန္တရားတဲ့မကောင်းဘူးဒီမျက်စိအကြည်လေးဟာအလင်းလှိုင်းကနေပြီးတော့ဘာလို့ပြောင်းပေးနိုင်တာလဲ။ဝိယသေအာပြောင်းပေးနိုင်။အဲ့ဒီစွမ်းအာမျိုးရတာဟာအခြားအခြားရုပ်ပစ္စည်းတွေလို့သူကရိုးရိုးမဟုတ်ဘူး။သူ့လိုအသိငါနေပြီးတော့ဒီဝိယသေဓာတ်ဖြစ်အောင်ဆောင်ရွက်ပေးနိုင်တာဟာ
ူကကန်စွမ်းအားကိုကြားလို့ဒီအကြည်ယုတ်ကဒီစွမ်းအားကိုထုတ်ပေးနိုင်တာဟုတ်ကဲ့လားပြီးတော့ဒီမြင်စိတ်ကလေးဤတိယနေရာဖြစ်နေလေတပေးတာအဲ့ဒီကြုတ်ကလေးကိုဒီမျက်စိကိုဘယ်လိုခေါ်လဲကာမဇယုတ်မျက်စိကရှိရပါခေါ်လဲကာမဇယုတ်ကံကဘယ်ကံနုဒီအတိတ်ကံဘယ်မှာရှိတာလဲဒီမှာဝိညာဉ်နေတဲ့အတိတ်ဒီကံနေဒီကံနေကမျက်စိအကြည်ကိုလည်းပဲထောက်ပံ့ပေးတာဟုတ်ကဲ့လားထောက်ပံ့ပြီးတော့မျက်စိအကြည်ကဘာတွေထွက်လာလဲစွမ်းအားတွေအမြင်ကိစ္စဆောင်ရွက်ပြီးတဲ့စွမ်းအားဟုတ်ပြီနော်အဲ့ဒီတော့အဲ့ဒီဟာကရုပ်ကျုပ်စွာအာနောက်ဒီဘက်ကပညာဝေဒနာစေနာတို့ကနံစွာအာနန္ဒနန္ဒဟိုကယုတ်ဒအဲ့တော့ဝိညာဉ်နဲ့နော်အခုကံကလုပ်ပြီးတဲ့နေရာမှာနံပြီးတော့ပါလဲပါလာနော်ယုတ်ဟုတ်ကဲ့ဗာနဲ့ဗာနဲ့ပါလာနော်နံယုတ်ဟုတ်ကဲ့ဒါကပါတယ်နော်ဝိညာဉ်ဉာဏ်ယုတ်ဟုတ်ကဲ့အဲ့ဒီ၃မျိုးစလုံးဘယ်လိုလုပ်ပြအောင်ကံကဘယ်မှာရှိတဲ့ကံလဲဒီမှာဝိညာဉ်နေတဲ့ကံဘယ်လိုကံနော်ဒီပစ္စုပ္ပန်မှာအကျိုးပေးမဲ့ကံကျိုးပေးနိုင်တဲ့ကံကမှထောက်ပံ့မြင်ပြီလားမြင်တော့ဘာတွေထွက်လာလဲဝိညာဉ်ဉာဏ်ယုတ်ဟုတ်ကဲ့အဲ့ဒီဝိညာဉ်ဉာဏ်ယုတ်တို့ဖြစ်ပေါ်လာတာတဲ့အကျိုးဝိပါကအဖြစ်နဲ့ဖြစ်လာအကျိုးအဖြစ်နဲ့ပေါ်လာတာတဲ့နော်အဲ့ဒီအကျိုးဟာပါတယ်နော်အတိတ်ကပြုခဲ့တော့အတိတ်ဆိုပစ္စုပန်မှာပြုတာလည်းပဲအတိတ်ဖြစ်သွားပြီအတိတ်ကပြုတော့ကံရောက်ဟုတ်ပြီနော်အဲ့ဒီမှားတဲ့ပြေပြေချာချာနောက်ထပ်ပြောရမယ်အချက်ကတဲ့ဟောဤလိုနာအာယုတ်အာဝိညာဉ်အာဤဖြစ်ပေါ်လာတော့တဲ့ဟောဤကထွက်ပေါ်လာတဲ့ပါရဲ့လေရစစ်စွမ်းအာအဲ့ဒီမှားတဲ့ပြေပြေချာချာပြောရမယ်အချက်ကဟောဒီမျက်စိရဲ့ကိုတဲ့ဝင်လာတာတွေကပါတယ်အလင်းစွမ်းအားဟုတ်ကဲ့လားအဲ့ဒီအလင်းစွမ်းအားကသဲလာတဲ့အာယုံအလင်းစွမ်းအားကဘာသဲလာလဲအာယုံဟုတ်ကဲ့လားအဲ့ဒီအာယုံဟာတဲ့ယူပါယုံဘယ်လိုခေါ်လဲယူပါယုံဘယ်လိုတည်လာတာနော်အလင်းစွမ်းအားကဘယ်ရောက်အောင်တည်လာတာနော်မျက်စိအကြည်ရောက်အောင်တည်လာတာဟုတ်ပြီနော်အေးမျက်စိအကြည်မှအဲ့ဒီယူပါယုံကထိခိုက်ကျုပ်ဒီအလုတ်ကြီးလုံနေအဲ့ဒီလိုယူပါယုံကထိလိုက်တဲ့အခါကြတော့အလင်းစွမ်းအားကြောင့်ဘယ်လိုထွက်လာလဲ။လျှော့တဲ့စွမ်းအားတွေထွက်လာ။ဟုတ်ကဲ့။သူကဆက်ပြီးတော့လျှော့စစ်စွမ်းအားကအလုံးလုံးရတယ်။သူမှအလုံးမလုံးရင်မြင်ကိစ္စကမပြည့်စုံမမြင်ဘူး။လူဆက်အလုံးလုံးမှာတော့လျှော့စစ်စွမ်းအားကဆက်အလုံးလုံးမှဟုတ်ကဲ့လား။အဲ့ဒီလျက်စစ်စွမ်းအားကယူလာတဲ့အာယုံနော်ခေါ်ရဲစက်ခုအာယုံဟုတ်ကဲ့အဲ့ဒီအာယုံဟာယူပါယုံနဲ့တူလားမတူဘူးယူပါယုံကဘာကတည်လာတာရောအလင်းကတည်လာတာစက်ခုအာယုံကဘာကတည်လာတယ်လျက်စစ်အားကတည်လာဟုတ်ပြီနော်
အဲ့ဒီစက္ခုအာယုံเนี่ยအရေးကြီးတာကဟောဒီစက္ခုအာယုံကဘယ်မှာဖြစ်တာတော့ဒီမြင်ကိစ္စကိုဆောင်ရွက်ပြီးတဲ့အပိုင်းကြီးမှာစက္ခုပတာရခေါ်တော့အကြည်ယုံเนี่ยမြင်အောင်ဆက်တွယ်ပြီးတဲ့လုပ်နေတဲ့အလုပ်အဲ့ဒီနှစ်ခုကိုလမ်းနဲ့အဲ့ဓာရီကတဲ့သေးသေးချာချာတဲ့ကြည့်ရမယ်ตาญะลงปิญะลงนี้อ่ะถั่วพอละได้ป่าเลยคลยสิทธะอาริไอ้คลยสิทธะอาริโหเตยอยู่ตัวได้ถัดจ่อบริวัตเตยละนะอจ่อก็เตยตัวละไอ้ญินเนสักขุอายุจ่อပါရီကိုတည်သွားတာနော်ဟုတ်ကဲ့မြတ်စစ်စွာအားကတည်သွားပြီးတော့ငင်ကိစ္စကိုဆောင်ရွက်တဲ့နေရာဟုတ်ကဲ့ဒီကိုသူကပုတ်ပြရတယ်နော်အဲ့တော့အခုမြတ်စစ်စွာအားကတည်လာတော့ဒီကိုဝင်နေတဲ့အချိန်တုန်းကဘယ်သူဝင်လာတာနော်အလင်းစွမ်းအားအလင်းစွမ်းအားသေးလာတာကပါတယ်ယူပါယုံဒီလျက်စစ်စွမ်းအားကသေးလာတာကပါတယ်မာအယုံနော်သက်ခုယုံဟုတ်ကဲ့အဲ့ဒီမှာဒီသက်ခုအယုံဆိုတဲ့အယုံဟာပဲကြမှာဖြစ်တာရအတွင်းမှာဖြစ်တာဗာနဲ့ဗာနဲ့ဖြီးမှာအလင်းလှသွားအားနဲ့သက္ခုပတာရနဲ့ဖြီးမှာသူကထွက်ပေါ်လာတာဟုတ်ကဲ့လားအဲ့ဒီဟာနော်အာယရဏခေါ်အာယရဏဆိုပါတယ်နော်အာယုံသူ့ကိုတဲ့သက္ခာယရဏတဲ့သူ့ကိုရူပာယရဏတဲ့ဟုတ်ကဲ့เอ้ยไอ้หมาเนี่ยดีโลเมสซี่เนี่ยอลุลุเตะอคาเนี่ยปาอายุขึ้นล่ะเหรอสักขุอายุเนาะปาอายุเนาะสักขุอายุเนาะไปกิสสมาท่องแยกนี่ล่ะเหรอญินกิสสไปไอ้เฉยมาท่องแยกตาเหรอပစ္စုပ္ပန်မှာဒီလိုဆောင်ရွက်နိုင်တာဟာဘာသွန်အားကြောင့်ကအဲ့တော့အခုပါလဲတွေ့တော့ဝိညာဉ်တွေ့တယ်ပြီးတော့ပါတယ်ဒီ3ပါးပါတယ်နံပြီးတော့မှဒီစက္ခုသွန်အားကထုတ်လိုက်တဲ့လျှက်စိတ်ကပြုတ်သွန်အားသူတဲလာတာကစက္ခုအာယုံဟုတ်ကဲ့လားเออไอ้ตบอริโหเตะติชาชาที่ดีสักขุอายุงะดีมีกิสะท่องแยกไปได้ฐานะโหยောက်ตองปุบไปหน่อยมาอหุญินน่ะดีญะลงนี้ก้าวต่อเลยเลยสิซวนอาเนี่ยปุบไปได้ดีดัดย่อสักขุดวาระดัดย่อကောင်းစွာအလုံးမလုံးနိုင်ရင်ဒီကိုစက္ခုအာယုံမရောက်ဘူးမရောက်ရင်မမြင်ဘူးဟုတ်ကဲ့လားညလုံးကောင်းယုံနဲ့တော့အပြည့်အစုံမပြီးဘူးညလုံးနဲ့ကောင်းရမယ်ဒီဓာတ်ကြောတွေကလည်းအလုံးလို့ရမယ်ခံယူရစီကလည်းအလုံးလို့ရမယ်အဲ့လိုအလုံးလို့မှညင်ကိစ္စကဖြစ်တာဟုတ်ကဲ့လားအဲ့အဲ့ဒီသဘောကြီးမှာအဲ့ဒီသဘောကြီးမှာဟောဒီပဲလာရဲ့ပါတယ်ရောအာယုံဒီကလက်ခံတဲ့ဌာနဟုတ်ကဲ့လားလက်ခံတဲ့ဌာနဒီအာယုံနဲ့ဒီလက်ခံတဲ့ဌာနပါတယ်ရောဖြည့်တွေ့မှာဘယ်လိုနဲ့ဖြည့်တွေ့ရတာလဲ
စက္ခုအာယုံနဲ့ဒီကအလုလုပေးတဲ့ဌာနနဲ့ဖြီတွေမမြင်တာဟုတ်ကဲ့နော်အေးဖြီတွေတော့အဲ့ဒီလိုဖြီတွေတဲ့သဘောလေးကိုတဲ့ပါဠိလိုဘယ်လိုခေါ်လဲဟတ်တာဟုတ်ကဲ့ဖြီတွေသဘောလေးကိုပါလဲဘယ်လိုနဲ့ဘယ်လိုနဲ့ဖြီတွေရအောင်သက်ခါယုံနဲ့မြင်ကိစ္စဆောင်ရွက်ပြီးတဲ့ဝတ္ထုနဲ့ရုပ်တရားနဲ့ဖြစ်ရအဲ့ဒါလေးကိုပါခေါ်တော့ဖတ်ပါနော်အဲ့ဒီလိုဖြစ်လိုက်မှဟုတ်ကဲ့လားဖြစ်ပါတဲ့စွမ်းအားကထွက်ပေါ်တာမဖြစ်ရင်မထွက်ပေါ်အဲ့ဒီဖြစ်လိုက်တဲ့အခါထွက်ပေါ်လာတဲ့စွမ်းအားပါသွားအားတယ်နော်ခံစားမှုဝေဒနာခံစားမှုဝေဒနာဟာပါတယ်နော်သက္ခုအာယုံနဲ့ဒီဝတ္ထုနဲ့ဖြစ်မှဖတ်တာဖြစ်မှဒါထွက်လာတာနော်ခံစားမှုဝေဒနာထွက်လာတာဟုတ်ပြီနော်အဲကြတော့တိတိချာချာတဲ့သူ့ကိုတခါပြန်ပြီးတော့ထုတ်လိုက်ဒီထဲကနေပြီးတော့သူလည်းနန္ဒနော်အဲ့ဒီမှာအခုဒီတဘာဝတရားတွေအားလုံးပါတယ်နော်အကျိုးတရားတွေဘယ်ချိန်မှဖြစ်တာရောပစ္စုပန်မှာဖြစ်တာဘယ်နေရာမှာဖြစ်တာရောဘယ်နေရာမှာဖြစ်တာရောမျက်စိမှာဖြစ်တာဟုတ်ကဲ့လားဖြစ်တာဗာနဲ့ဗာနဲ့တော့အလင်းပဲလာတဲ့ယူပါယုံနဲ့မျက်စိနဲ့ဖြစ်တဲ့အချိန်မှအလုတ်တွေလုတ်တာအဲ့ဒီမျက်စိကချက်ချင်းအလင်းစွမ်းအားဟိုးဗာစွမ်းအားဖြစ်ပြောင်းပေးလိုက်တာတော့မျက်စိအဲ့ဒီမျက်စိစွမ်းအားကဘာကိုတည်ယူလာတော့စက္ခုအာယုံဟုတ်ကဲ့လားလျှက်စိတ်ကဘာတဲတာလဲစက္ခုအာယုံစက္ခုအာယုံကပါတယ်လို့ဉာဏ်ကိစ္စကိုဆောင်ရွက်ပြီးမဲ့ဌာနထီအောင်ယူလာတာယူလာလို့အဲ့ဒီအာယုံနဲ့ဒီဟာနဲ့ထီရင်မခေါ်တော့ဟာပါဟာပါသူနဲ့ထီမှပါတယ်လို့ခံစားမှုဝေဒနာဖြစ်တာဟုတ်ကဲ့လားအဲ့ဒီရောတဲ့ဒီအကျိုးတရားဝိညာဉ်ဟုတ်ကဲ့နာမ်ယုတ်ဟုတ်ကဲ့ဒါဟာပဋိစ္စသမုပ္ပါဒ်မှာရွတ်တော့တလယရဏတလယရဏဆိုရဲအာယုံ6ပါးရွတ်တာဘောင်းရွတ်တော့ဘာလို့မှမသိဘူးအခုဒီကိစ္စမှာဘယ်သူလုံးသက္ခုအာယရဏဟုတ်ကဲ့သက္ခာယရဏဟုတ်ကဲ့အာယုံတစ်ပါးနော်ဝိညာဉ်နာမ်ယုတ်သက္ခာယရဏပြီးတော့ပါလေနော်ဖတ်တာဝေရဏဟုတ်ကဲ့လားအဲ့ဒါဟာဒါကတပါဝိညာဉ်ကတပါပြီးတော့ပါလေနော်နာမ်ယုတ်ကတပါနာမ်နဲ့ယုတ်နဲ့တွဲခေါ်တယ်ဝိညာဉ်နာမ်ယုတ်ပြီးတော့မှသက္ခုအာယရဏသုံးဖတ်တာပါလေးဝေဒနာပါငါဟုတ်ကဲ့လားဘယ်နှပါရင်ဒီမြစ်၃၄၅ဟုတ်ကဲ့အဲ့ဒါပါလေနော်အကျိုးဟုတ်ကဲ့ဘယ်မှာဖြစ်တဲ့အကျိုးလို့ပစ္စုပ္ပန်မှာဖြစ်တော့အကျိုးတရား၅ပါးဟုတ်ကဲ့ဘာတွေဖြစ်ပေါ်လာလဲဝိညာဉ်နာမ်ယုတ်သက္ခာယရဏဖတ်တာဝေဒနာဟုတ်ကဲ့အဲ့ဒီပစ္စုပ္ပန်အကျိုးတွေဘ ᱹ ဒုကြောင့်ဖြစ်တာတော့ကံစွမ်းအားအဲ့ဒီကံစွမ်းအားကဘယ်မှနေတာတော့ခန္ဓာ၅ပါးမှာဝဉဏ်နေတာဘယ်လိုကံမျိုးတော့ပစ္စုပ္ပန်ဘဝမှာအကျိုးပေးမဲ့ဒိဋ္ဌဓမ္မဝေဒနီယကံဟုတ်ကဲ့အဲ့ဒါဟာတဲ့ဒီပညာဒ
ิปัญญาเด้บ่าได้เนาะปฏิสัตตมุปปะหอกละปฏิสัตตมุปปะปัญญาบ่าหลุดดาเนาะตบาวะเตียรี่ဆက်ဆက်มีเด้อเจ้าโกลีลาတော့ปัญญาหอกละသာဟာအခုဘာလို့ဖော်ပြတာရောပစ္စုပ္ပန်အကျိုး၅ပါးဟုတ်ကဲ့လားပဋိစ္စသမုပ္ပါဒ်မှာဘာပြောတာရောပစ္စုပ္ပန်အကျိုး၅ပါးဘာတွေပါတာရောဝိညာဉ်နာမ်ယုတ်သက္ခာယရဏခတ္တဝေနာဟုတ်ပြီနော်နာကကြာရင်အဲ့ဒီနေရာမှာဘာဖြစ်တော့သောတာယရဏဟုတ်ကဲ့လားအတွေ့ဆိုရင်ကာယယရဏအနံ့ဆိုရင်ကာနာယရဏအရသာဆိုရင်ဒိဉ္ဝါယရဏမနောမဆိုရင်ဓမ္မယရဏဟုတ်ကဲ့လားအဲ့ဒီ6မျိုးကိုပါခေါ်တော့သလာယရဏအဲ့ဒါယွတ်နေကြကပါတယ်တော့ဝိညာဉ်နာမ်ယုတ်သလာယရဏသတ္တဝေနသလာယရဏဆိုတာဘာတွေကိုပေါင်းခေါ်လိုက်တာလဲစက္ခုအာယရဏသောတာအာယရဏကာယအာယရဏဇိဟဝအာယရဏကာနအာယရဏမနယရဏဓမ္မယရဏဟုတ်ကဲ့အဲ့ဒါအရာပါလေနော်အကျိုး၅ပါးဘယ်ချိန်မှာဖြစ်တာရောဒီစုပ်ပါမှာဟုတ်ပြီနော်အဲ့ဒီပညာရဟာတဲ့တကယ်သဘောပေါက်မှပဋိစ္စသမုပ္ပါဒ်ကိုနားလည်တာအခုပြောနေတဲ့အကျိုး၅ပါးဟာအတိတ်ကပြုခဲ့သောပါဠိတော်ကံစွာအားဟုတ်ကဲ့အဲ့ဒီကံစွာအားမှာမရှိရင်ဘယ်လိုမှမရဘူးဟုတ်ပြီနော်အဲ့တော့အခုအဲ့ဒါလေးတွေကိုထပ်ပြီးတော့သဘောပေါက်အောင်တဲ့ပြောကြအောင်လို့တဲ့အဲ့ဒီပစ္စုပ္ပန်မှာအခုသာကိတ္တလိုက်တာလို့ဉာဏ်ကိစ္စဉာဏ်ကိစ္စလုံနိုင်တာဟာသာသွားအာရှိရုံကံသွားအာရှိရုံဒီကံသွားအာဟာပါလေရုံပစ္စုပ္ပန်မှာအကျိုးပေးမဲ့ကံသွားအာเออเอริกันซวนอากะอกุเนี่ยเอาลงไปอกุถั่วละได้อัตตนี่อยู่เลยเว้ยจะเอาลงไปเออไอ้เอริเนกิสะจากิสะฤโหเนี่ยฉောင်ยั่วแต่เนี่ยมาเนี่ยอกุปฐมอกุปฐมซงเหล่ได้เสร็จกูบาขอรุวิปากะโหหอกละวิปากาวุตุหาเนี่ยอาวุฌานยกไล่ตาเนาะเงินกิสะโกฌานยกตาครับพี่เนาะเอออะคือเราตื่นลาแก่ในอตัยญินดาเนี่ยตะไยเนี่ยญินเนี่ยอะสิ้นอยู่ปายุงโกนอกกะไล่ลาได้สึกกะฉะชิงอะเดวะเปลี่ยนဟုတ်ကဲ့လားဘယ်သူအတိတ်ပဲပြန်လာတော့နောက်ကလိုက်လာတဲ့မနောစိတ်ကမနောဝိညာဉ်ကနော်နောက်ကလိုက်လာတာပါလေတော့မနောဝိညာဉ်ဒီမှာဖြစ်တာကပါလေစက္ခုဝိညာဉ်ဟုတ်ပြီနော်နောက်ကလိုက်လာတဲ့မနောဝိညာဉ်ကချက်ချင်းသူပါလို့လိုက်တာတော့အတိတ်ပဲပြန်လိုက်အတိတ်ပဲပြန်လိုက်တော့ဒီရူပါယုံထဲမှာပါတဲ့အယောင်အစင်ပုံပန်းတဏ္ဏအလုံးအထည်ဒါကယူပါယုံကပေးတာဒါပေမဲ့လို့အတိတ်ပဲပြန်တဲ့မနောဝိညာဉ်ကချက်ချင်းလူလို့ပါလိုက်တာနော်အတိတ်ပဲပြန်နေယောက်ျားလို့အတိတ်ပဲပြန်နေမောင်ဖြူလို့အတိတ်ပဲပြန်နေဟုတ်ကဲ့လားဒါတွေဟာဘုရားရဲ့အလုပ်တွေတော့ဘုရားရဲ့အလုပ်တွေတော့အာကိလေသာဝုကမြင်ကိစ္စကိုအဘိဝေဖို့ဟောရလားအဲ့ဒီလိုအဘိဝေဖို့လိုက်ပြီးတဲ့နောက်ဒီပုဂ္ဂိုလ်ဟာအတိတ်က
ကောင်းကျိုးပေးခဲ့တယ်ဆိုးကျိုးပေးခဲ့တယ်ဆိုတာတွေကအတိဘယ်ကပေါ်လိုက်တာဘယ်သူကပေါ်လိုက်တာရောဤသာဟုတ်ကအေးဆိုးကျိုးပေးခဲ့တဲ့လူလို့အတိဘယ်ပေါ်လိုက်ရင်နဲ့ဒီလူကိုဘာဖြစ်ရောမုန်းငယ်ဒီအတန်ချားလိုက်ရင်ဒေါသဖြစ်တယ်ဒီအယုတ်မြင်လိုက်ရင်ဒေါသဖြစ်တာအဲ့ဒီဒေါသဖြစ်တဲ့အလုတ်ကဘာလုတ်ရောကမ္မဝုဟုတ်ကဲ့ကမ္မဝုကပါတယ်နော်ဒေါသစိတ်နဲ့အလုတ်လုပ်လိုက်တာဟုတ်ပါလားကမ္မဝုကကမ္မဒေါသစိတ်နဲ့အလုတ်လုပ်လိုက်လို့ရှင်ရင်ဘာတွေထွက်လာလဲဒေါသစိတ်ကြီးဒေါသနှင့်ရှင်၍ဖြစ်သောကမ္မစွမ်းအားတွေထွက်ပေါ်လာတယ်ဟုတ်ကဲ့ထွက်ပေါ်လာတော့တဲ့သူကဘယ်ထဲဝင်တာရောဒီကံစွာအာအဆောက်အုံတွေဝင်တာဝင်ပေမဲ့လို့အခုပြောထားတဲ့အတိုင်းသူကဒီပစ္စုပ္ပန်မှအကျိုးပေးခြင်းမှပေးမှစွာအာမရှိရင်ပစ္စုပ္ပန်မှအကျိုးမပေးဘူးဟုတ်ကဲ့လားအဲ့ဒီတော့ပစ္စုပ္ပန်မှဝင်လာပေမဲ့လို့နောက်ဘဝကြာမှာအကျိုးပေးမဲ့ကံတွေလည်းရှိတယ်ဘယ်ကပေးရတော့ကမ္မဝုကဟုတ်ကဲ့ပစ္စုပန်အကျိုးပေးမှရှိတယ်ပြီးတော့ပါလေနောက်ဒုတိယဘဝမှာအကျိုးပေးမှရှိတယ်ဟုတ်ကဲ့ဘယ်သူကထောက်ပံ့နေတာလဲကမ္မဝုကအဲ့တော့ဝတ်ပဲနှစ်ပါးတော့သုံးပါးပါတယ်တော့ဝိပါကဝုကိရတာဝုကမ္မဝုကမ္မဝုကဒီကံဆောက်အုံကြီးကိုကံစွာအားရထောက်ပံ့ညင်ပြီလားအေးအဲ့ရောဟောဒီကံစွာအားရရဲ့ထူကြမှုပါတဲ့သူကဒါကကဲ့ရဲ့ဒုတိယဘဝမှာပေးမှာဒုတိယဘဝမပေးနိုင်ရင်နောက်တတိယစတုထဘဝတွေကြာမှာပေးမယ်ကံအားလည်းပဲဒီမှာပဲသူနေတာဟုတ်ပါလားအဲ့ဒီသဘောတွေကိုတဲ့ဉာဏ်ကမြင်အောင်ဉာဏ်မျက်စိနဲ့မြင်အောင်အခုပြပါတယ်တဲ့နော်စဉ်းစားနိုင်အောင်အဲ့တော့ဒီကံအဆောက်အုံကြီးတဲ့မှာအားရရပစ္စုပ္ပန်မှာအကျိုးပေးမဲ့အားလေးလည်းပါတယ်ပြီးတော့ပါတယ်တော့ဒီဘဝဆုံးလို့ဒုတိယဘဝတည်မဲ့အားတွေလည်းပါတယ်။ဟောတတိယသတုထဘဝတွေကြမှာပြည်မဲ့အားတွေလည်းပါတယ်။ဟုတ်ကဲ့လား။အဲ့ဒီအားတွေကဒီခန္ဓာ၅ပါးမှာဝိညာဉ်နေတာ။အဲ့တော့ဒီကမ္မဆိုတဲ့စွမ်းအားတွေကဒီဟာတွေကိုဗာနဲ့ပြနေတယ်။အဝင်နဲ့ပြ။ကမ္မဝုကဗာရီနဲ့ပြနေတယ်။အဝင်နဲ့ဟုတ်ကဲ့လားကံစွမ်းအားရသူကပဲဒီငင်ကိစ္စတွေကြာကိစ္စတွေဖြစ်အောင်ဒီကံကပဲမလုပ်ပြရတော့လုပ်လို့ပြရအဲ့တော့ကံစွမ်းအားကဒီလိုလုံလိုက်လို့ဝင်လာတဲ့ဟာကသူကတိုးအောင်လုပ်ပြရဒီလိုငင်ကိစ္စကြာကိစ္စတွေဆောင်ရွက်ရတာကအဆုံးပြုလိုက်တာဟုတ်ကဲ့လားအဲ့တော့ဒီကအဆောက်အုံကြီးကအမြဲတမ်းပါရှိရင်အဝင်လည်းရှိတယ်အထွက်လည်းရှိတယ်ဟုတ်ကဲ့လားအဝင်ကိုဘယ်ကလုတ်ပေးတာလဲကမ္မဝကလုတ်ပေးတာအထွက်ကိုဘယ်ကလုတ်ပေးတာလဲဝိပါကဝကလုတ်ပေးရောဟုတ်ကဲ့လားအဲ့ဒီသဘောတွေတဲ့တည်တည်ချာချာတဲ့နားလည်အောင်နဲ့စဉ်းစားပါတဲ့ဒီ၃ပါးကိုပါခေါ်တော့ဝတ်၃ပါးဟုတ်ပါလားအဲ့ဒီဝတ်သုံးပါအလုံးလုံးနေဘုံဟုတ်ကဲ့လားအဲ့ဒီအလုံးလုံးနေဘုံမှာအခုဒီတစ်ပိုင်းမဲ့ရှိသေးတယ်ဒီဝိပါကဝတ်အလုံးလုံးပုံမှာနော်ဝိပါကဝတ်တာဘုကအလုံးလုံးတည်းမြင်စိတ်ကြားစိတ်ဟုတ်ကဲ့လားအတွေ့စိတ်ရတာစိတ်အနန်းစိတ်ပြင်ဘယ်အချိန်မှလောက်တာတုံးပြစ္ဆုတ်ပါမှလောက်တာဘာဖြစ်နေလောက်လာတုံးအကျိုးဖြစ်နေလောက်တာဟုတ်ကဲ့လားအေးအဲ့တော့အဲ့လိုလုံးလိုက်တဲ့အခါကျတော့ဒီအကျိုးဆိုတဲ့စက်ထဲမှာ
วิบากสัจแท้มาภาริถั่วละรึปิรวิญญาณปิรบาระรึนันนันสระเสตติติยาริปิรมะยุคยุคกะบาระรึสักขุปตาระเนาะปิรไอ้นี่สักขุปตาระก็ทุบไล่ได้บาระรึสักขุอายุปิรมะสักขุปตาระเนี่ยมีวัตถุเนี่ยผิดแค่ผิดบ่ล่ะราวบาระผัตตาผัตตาเนี่ยผิดบ่ล่ะมาขันธ์5หมู่เวทนาเข้ามั้ยเนาะเอไอ้หลูปิสุปปังอเตเรมาผิดนี่တော့วิปากะเสร็จเลอเอาเนี่ยอติกะปุเกยတော့ပါတယ်เนาะกัมมตัตติญาဟုတ်ကဲ့အဲ့တော့ဝိညာဏယုတ်တလယရဏဖတ်တဝိနာတို့ဒီပိစုပ္ပံမှာတကယ်ဖြစ်ပေါ်နေတာဘာဖြစ်နေဖြစ်ပေါ်လာတာတော့အကျိုးအဖြစ်နဲ့ဖြစ်ပေါ်လာတာဟုတ်ကဲ့လားအကျိုးအဖြစ်နဲ့ဖြစ်ပေါ်လာတဲ့တဘာဝတွေမှာတဲ့သိတယ်တော့ပါတယ်တဲ့နော်နောက်ပြီးတော့နံစွမ်းအားတွေနော်ပြီးတော့ပါတယ်ရုပ်စွမ်းအားပြီးတော့ပါတော့သက္ခုအာယုံဤစွမ်းအားအာယုံနဲ့ဝဋ်ထုနဲ့ထိတဲ့အခါဖြစ်ပေါ်ရပါတယ်ဖတ်တာခံစားမှုဝေဒနာအဲ့ဒီသဘောတွေကိုတဲ့ဉာဏ်ကရောက်အောင်နဲ့စဉ်းစားပါတဲ့နော်ဒါဟာပါတယ်တော့ပဋိစ္စသမုပ္ပါဒေသနာမှာပါတဲ့ပစ္စုပ္ပန်အကျိုးငါးပါးဟုတ်ကဲ့ပဋိစ္စသမုပ္ပါမှာဘာတွေပြောနော်ပစ္စုပ္ပန်အကျိုးငါးပါးအဲ့ဒီပစ္စုပ္ပန်အကျိုးငါးပါးကပါတယ်တော့ဝိညာဏဉာဏ်ယုတ်တလယရဏဖတ်တာဝိရဏတလယရဏဆိုတဲ့နေရာမှာပါရစာထုတ်ရမှာတော့သက္ခုအာယရဏသောတာအာယရဏကာနအာယရဏသင်္ဂဝအာယရဏဖတ်တာအာယရဏဓမ္မယရဏဟုတ်ကဲ့လားအဲ့ဒီ6မျိုးတို့နဲ့တွေ၍ဒီဝိပါကဆိုတော့အကျိုးဆက်ကိုလေအောင်လုတ်ပေးတာဟုတ်ကဲ့လားအေးအဲ့ဒါကိုတဲ့တည်တည်ချာချာတဲ့နားလည်အောင်နဲ့စဉ်းစားနော်အဲ့တော့ဒီဝဉဏ်နေတဲ့ပါတယ်လို့ကံစွမ်းအားအဆောက်အုံကံစွမ်းအဆောက်အုံမှာပါရပါတယ်ပစ္စုပန်မှာအကျိုးပေးမဲ့စွမ်းအားဒုတိယဘဝမှာအကျိုးပေးမဲ့စွမ်းအားနောက်နောက်ဘဝတွေမှာအကျုပ်ပြိမဲ့စွာအားအခုဖြစ်တဲ့ဝိညာဏယုတ်တလယရဏဆိုတာဘယ်ရပေးကြလဲသစ္ဆုတ်ပံအကျိုးကိုပြိမဲ့စွာအားတွေကပြီးတော့ဟုတ်ပါလားအေးအဲ့ဒီသဘောတွေကိုတည်တည်ချာချာတဲ့စဉ်းစားတဲ့နော်အဲ့ဒီမှာအခုတည်ချာစဉ်းစားဆိုတော့အခုပြောပါမယ်တဲ့အခုနောက်ဆုံးမိတ်ဗာပြထားရင်ဝေဒနာဝိညာဏယုတ်တလယနာဖတ်တာဝေဒနာဒီအကျိုးတရားတွေထွက်ပေါ်လာတဲ့အထက်မှာသိတဲ့သဘောလဲပါတယ်မှတ်တဲ့သဘောလဲပါတယ်ပြီးတော့ပါတယ်ခံစားမှုဝေဒနာလဲပါတယ်ဟုတ်ကဲ့ဝိပါကဝုကထွက်လာတာပါတယ်ခံစားမှုပါတယ်ဝေဒနာမပါဘူးလားပါရဲ့အဲ့ဒီဝေဒနာဆိုတဲ့ခံစားမှုတဘောကိုတဲ့ပြေပြေချာချာတဲ့စဉ်းစားရမယ်ဟုတ်ကဲ့လားအဲ့ဒီဝေဒနာကဘယ်မှာဖြစ်တာတော့ဝိပါကမှာဖြစ်တာသူဟာဘာဝေဒနာတော့အကျိုးအဖြစ်ဖြစ်ပေါ်လာတော့ဝေဒနာနော်ဒီဝေဒနာကပါဝေဒနာအကျိုးအဖြစ်ဖြစ်ပေါ်လာသောဝေဒနာတဲ့နော်အဲ့တော့အဲ့ဒါလေးတဲ့ထင်ရှားအောင်တဲ့မနေ့ကပြောခဲ့တဲ့အထက်မှာဒီဝေဒနာတွေနော်အမျိုးမျိုးတဲ့မှာဒီဝေဒနာတွေ၅မျိုးတဲ့မှာဟုတ်ကဲ့လားပါတယ်နော်မြင်မှုကြားမှုပြီးတော့ပါတယ်နော်အတွေ့ခံစားမှုအရသာခံစားမှုအနံ့ခံစားမှု
အဲ့ဒီမှာအရသာခံစားမှုဆိုတဲ့နေရာမှာဒီဝေဒနာမထင်ရှားဘူးလားအလွန်ထင်ရှားတယ်ဟုတ်ကဲ့လားအဲ့ဒီအရသာလေးတွေပေါ်လာတာချိုရာချင်တာလေးတွေပေါ်လာတာဟာဘာလဲတော့အကျိုးဝေဒနာဟုတ်ကဲ့မွေးတာနန္နာလေးတွေပေါ်လာတာအကျိုးဝေဒနာဟုတ်ကဲ့အဲပူရာအေရာလေးတွေသိတာအကျိုးဝေဒနာနော်အဲ့ရောအဲ့ဒီခံစားမှုဆိုတဲ့ဝေဒနာဟာဘယ်မှာဖြစ်ပေါ်နေတာရောဝိပါကဝတ်မှာဝိပါကဝတ်မှာဖြစ်တဲ့ဝိညာဏယုတ်တလေနဲ့ဖတ်တဲ့ဝေဒနာဆိုရဲအဲ့ဒီဝေဒနာဟုတ်ကဲ့လားအဲ့ဒီဝေဒနာဆိုတာဘာလဲခံစားမှုသဘောခံစားမှုသဘောဒီရဲ့အလွန်အေးပါအရာရောက်တော့အလုပ်တွေကိုတဲ့လောက်ပါလေနော်အဲ့တော့ဒီဝေဒနာလေးတွေကိုမှဖြစ်တဲ့ဝေဒနာနော်ဆရာမှဖြစ်တဲ့ဝေဒနာနှာခေါင်းမှဖြစ်တဲ့ဝေဒနာဒီဝေဒနာတွေဟာဘယ်ဝေဒနာဖြစ်ဖြစ်ကံစွာအာကြောက်အကျိုးဝေဒနာအဖြစ်နဲ့ပေါ်လာတာဟုတ်ကဲ့လားเออไอ้ไอ้เฉ็ดกูเนี่ยตีนี่ชาๆเนี่ยน่าเลยเอาเนี่ยสิ้นซาเนาะไอ้တော့มิมิอิขันธ์5บามาเนาะสิทธิ์เนี่ยกูเนี่ย2ปาคิดในเนี่ยมาดีเวรณาริยะเป็นมาผิดตาโดกูมาผิดตากูมาอฉิขันธ์ไปมาผิดแต่เวรณาเป็นมาอฉิขันธ์น่ะเหรอကိုယ်မှာအခြေခံပြီးဖြစ်တဲ့ဝေဒနာဟုတ်ကဲ့အေးအဲ့ဒီဝေဒနာတွေအကြောင်းကိုလည်းပဲဆက်ပြီးတော့လေ့လာရမယ်သူတို့ရဲ့လုပ်ငန်းသဘောတွေကိုလည်းလေ့လာရမယ်တဲ့နော်အခုပြောခြင်းနဲ့အကြောင်းအရာကမိမိမှာတကယ်ဖြစ်ပေါ်နေသောဝေဒနာအမျိုးမျိုးဟုတ်ကဲ့အဲ့ဒီဝေဒနာအမျိုးမျိုးကိုယ်ခန္ဓာမှာဖြစ်တဲ့ဝေဒနာအလုံးဟာပါတယ်တော့အကျိုးဝေဒနာဘာရဲ့အကျိုးတော့ပြုခဲ့သမျှတော့ကံစွမ်းအားဤအကျိုးကံစွမ်းအားကပါတယ်တော့အကျောင်းဟုတ်ပါလားအေးအဲ့ဒီလိုတဲ့တည်တည်ချာချာတဲ့မိမိရဲ့ဉာဏ်နဲ့စင်သာတစင်ရင်ဓာဖို့ပြန်လာပါတဲ့ဒီပညာကပါပညာတယ်နော်အိသသမုပ္ပပညာပါတယ်နော်ဆက်သွဲနေတဲ့တဘာဝညာအကြောင်းအကျိုးဆက်သွဲတဲ့တဘာဝညာဟုတ်ကဲ့အဲ့ဒီဆက်သွဲလို့ဖြစ်ပေါ်လာတဲ့အကျိုးတွေကဘလို့အထောက်ပံ့ပေးနေတဲ့ကံတွေကဘလို့ဆိုတာကိုလည်းပဲတိုင်းပိုင်းခြားခြားသိရမယ်ဟုတ်ကဲ့လားအဲ့တော့ကျွန်တော်တို့တို့တွေအခုလို့တဲ့လိလာနေရတာဟာတဲ့အရေးကြီးတဲ့အချက်ကဟောဒီခံစားမှုဆိုတာဟာတဲ့မိမိမှာအဟုတ်တယ်ဖြစ်တာပါအဲ့ဒီဖြစ်နေတဲ့အဲမှာကိုယ်ခန္ဓာမှာဖြစ်တဲ့ခံစားမှုရှားမှာဖြစ်တဲ့ခံစားမှုနာနှာခေါင်းမှာဖြစ်တဲ့ခံစားမှုနော်နားမှာဖြစ်တဲ့ခံစားမှုမျက်စိမှာဖြစ်တဲ့ခံစားမှုအဲ့ဒီခံစားမှုအမျိုးမျိုးတွေတဲ့နော်ဒီပတာရယုတ်၅မျိုးမှာဖြစ်သမျှတော့ခံစားမှုတို့သည်ပါတယ်တော့အကျိုးဝေဒနာတဲ့ဘာနဲ့ဘာနဲ့တွဲရတာတော့ဝေဒနာနဲ့အကျိုးနဲ့တွဲရမယ်တဲ့ဟုတ်ကဲ့အကျိုးဝေဒနာအကြောင်းကိုတဲ့အခုလေ့လာရင်တဲ့အကျိုးဝေဒနာရှိရင်ဘာရှိဦးမှာတော့အကျောင်းဝေဒနာလည်းရှိမယ်အကျောင်းဝေဒနာဆိုတာဘယ်လိုလဲဆိုတာပြီးအောင်နောက်နေမှဆက်ရမယ်ဒီနေ့ဘာဝေဒနာအကျောင်းကိုသိရမှာလဲအကျိုးဝေဒနာဟုတ်ကဲ့လားအကျိုးကဘာလဲဝိပါကဝိပါကဝတ်မှာဖြစ်တော့ဝေဒနာဟုတ်ကဲ့လားအေးအဲ့ဒီခံစားမှုတွေဟာကိုယ်ကိုယ်တိုင်ခံစားနေရတဲ့အဖြစ်တွေတဲ့ဒါတွေရဲ့အတိတ်ပဲကိုပေါ်လွင်အောင်နားလေအောင်နဲ့လေ့လာပါမယ်ဒီကနေ့တော့ပါတယ်တော့မိမိတို့ရဲ့ပတာရယုတ်ခေါ်တော့အကြီးယုတ်၅မျိုးကိုအမိပြု၍
ဖြစ်ပေါ်နေသောအကျိုးဝေဒနာ၅မျိုးကိုအခုလေ့လာပါတယ်ဟုတ်ပါလားအဲ့တော့အဲ့ဒီဟာတွေဟာတဲ့အရေးကြီးတယ်ဆိုတာကကိုယ်ကိုယ်တိုင်းကိုတဲ့ဒီဝေဒနာတွေကိုခံစားနေရတာအမှန်ပဲအဲ့ဒီခံစားနေရတဲ့ဝေဒနာတို့ဤတဘာဝတရားနော်ဝေဒနာတို့ဤတဘာဝအမှန်ကိုတဲ့ပြည့်ပြည့်ချာချာသိလာမှာတဲ့ဝေဒနာဆိုတာဖြစ်ပေါ်လာပုံတဘောကိုပြည့်ပြည့်ချာချာတဲ့စဉ်းစားနိုင်ဖို့အခြေခံပညာကိုအခုသင်ယူရဟုတ်ကဲ့အဲ့ဒီဝေဒနာကပေါ်လာတယ်ဆိုတာဟာအကြောင်းပါအားတော့ကံစွာအားအဲ့ဒီကံစွာအားရဲ့အထောက်ပံ့နဲ့ဒါဖြစ်လာတာနော်အကျိုးဝေဒနာဖြစ်လာတာဟုတ်ကဲ့အဲ့ဒီမှာတည်တည်ချာချာအကြောင်းအကျိုးဆက်ဆက်တတ်လာတော့အခါအဲ့ဒီဖြစ်ပေါ်လာတဲ့ဝေဒနာမှာချမ်းသာတဲ့ဒုက္ခဝေဒနာဆင်းရဲတယ်ပါလေဒုက္ခဝေဒနာဒုက္ခဝေဒနာဖြစ်ဖြစ်ဒုက္ခဝေဒနာဖြစ်ဖြစ်ဘာဖြစ်နေပေါ်လာတာလဲအကျိုးဖြစ်နေပေါ်လာတာပေါ်လာတဲ့အကျိုးဝေဒနာဟာဘာကြောင့်ဖြစ်တာရောပြုခဲ့တော့ကံသွာအားကံသွာအားနဲ့အကျိုးဝေဒနာနဲ့ဆက်၍ဖြစ်ပေါ်နေတယ်ဆိုတာကိုဉာဏ်ကရောက်အောင်စဉ်းစားပါစဉ်းစားမှပါဖြစ်တော့ပြီလားနားနေတဲ့ဟာကိုငါနာတယ်ငါနာတယ်လို့အတ္တဒိဋ္ဌိအစွဲနဲ့ခံစားနေရတာနဲ့တဘာဝတရားဖြစ်တာလို့ဆိုတဲ့ဟာကိုပိုင်းခြား၍ဉာဏ်နဲ့ဆင်ခြင်နိုင်အောင်ဒီပညာကိုသင်ယူတာဟုတ်ကဲ့လားဝေဒနာဆိုတာဟာငါဝေဒနာမဟုတ်ဘူးပါတယ်လို့တဘာဝသွန်အားရအလုံးလုံးလို့ဖြစ်ပေါ်လာတာဝေဒနာဟုတ်ပါလားအဲ့တော့ကျွန်တော်တို့တဲ့ဒီပညာတွေကိုအခုအခြေခံရပြီဆိုရင်ရှေ့ကိုဆက်ပြီးတော့အများကြီးသင်ယူကြရရှိပါတယ်ဒါတွေဟာဟုတ်ပြီမဟုတ်ပြီကိုယ်ပိုင်ဉာဏ်နဲ့သာပါအဲ့ဒီလိုစဉ်းစားပြီးတော့မှဒီတရားတွေနော်အခုဗာနဲ့ဗာနဲ့ခွဲရပါတော့တဘာဝကြောင့်ဖြစ်ပေါ်လာသောဝေဒနာဟုတ်ကဲ့လားအဲ့ဒီဝေဒနာကိုကလေးကလေးကကိုယ်ကမှတ်လာတာပါလေနော်ငါဝေဒနာငါဝေဒနာဆိုတာဟာအဟုတ်လားတဘာဝတရားတွေလုံးလို့ဖြစ်ပေါ်တဲ့ဝေဒနာလားလို့ခွဲခြားတတ်တဲ့ဤပညာကိုအခုသင်ယူပါတယ်ဟုတ်ကဲ့အဲ့တော့ဒီပညာတွေဟာတဲ့မြင်သောဘဝမြတ်သောဘဝကိုရောက်အောင်ပို့ပေးနိုင်တဲ့ထူးသောပညာများဖြစ်ပါရဲ့เนาะအဲ့တော့ဒီပညာတွေကိုကြိုးစားပြီးလေ့လာပါကိုယ်ပိုင်ဉာဏ်နဲ့စဉ်းစားပါတဲ့เนาะကျွန်တော်တို့ရဲ့ဘဝကိုဒီပညာများနဲ့ပဲအသိမြင်အောင်လုပ်ရမှာပါကျွန်တော်တို့ကပွားများအထောက်ရမယ်အနာတတတိထံအလုတ်အဲ့တော့ကျွန်တော်တို့အခုလေ့လာထားတဲ့အကြောင်းအရာမှာတဲ့နော်ပစ္စုပန်မှာဖြစ်ပေါ်နေသောပါတယ်နော်ခံစားမှုအမျိုးမျိုးသည်အကျိုးဝေဒနာဟုတ်ကဲ့လားအဲ့ဒီအကျိုးဝေဒနာတွေဟာတဲ့မိမိပြုခဲ့သောကံစွမ်းအားအကြောင်းတရားကြောင့်ဖြစ်ပေါ်လာသည့်အကျိုးဝေဒနာများပါနော်အဲ့ဒီအကျိုးဝေဒနာတွေဟာတဲ့ဘယ်လောက်ထိအောင်နဲ့အစွမ်းကောင်းနေဆိုတာကိုတဲ့တည်တည်ချာချာစဉ်းစားတဲ့နော်အခုမိမိတို့မှာရှိနေတဲ့နာတို့မျက်စိတို့ဟာတာမန်အားဖြင့်နေ့စဉ်နဲ့အမျှမြင်ကိစ္စကြားကိစ္စတွေလုံနေရတော့ထူးတယ်လို့မတင်ပါတဲ့သို့သောဒီမြင်စွမ်းအားတွေကြာစွမ်းအားတွေနော်ဝိညာဏအလုတ်တွေပြီးတော့ခံစားမှုဆိုရဲဝေဒနာအလုတ်တွေတဲ့နော်ဒီသဘာဝတရားတွေကိုနန္ဒကအလုတ်လို့နေနိုင်တာဟာတဲ့ဒီဝိပါကစက်မှာအလုတ်လို့နေသမျှတော့နန်စွမ်းအားတို့သည်မိမိပြုရသောကံစွမ်းအားများဤ
อัจจุอัพพิปอลาระหาเนาะไอ้มาติโกเจ้าญามิมิโดดีเดดีลุบัวลุขันธาโหเดตีชอบแก่เฉยมากุฏละกรรมสวนอาหิตีชอบแก่ดาวะเดไอ้กุฏละกรรมสวนอาหาลุบัวโหเตไปโยเนไม่ปีบาเดดีกันสวนอาริกาအခုမိမိတို့ဘဝတသက်တာတစ်လျှောက်လုံးလာခဲ့ရမှာတဲ့ဟောဒီကုသလကမ္မသွန်အားဤအထောက်အပံ့နေနဲ့လာခဲ့ရတာတဲ့ဒါဟာတဲ့ကျွန်တော်တို့အခုလည်လာထားတဲ့ထင်မှာပါတဲ့စီးဘဝဥစ္စာများရအောင်ထောက်ပံ့ပေးနေတဲ့ဥပသမ္ပကကံမျိုးကတစ်မျိုးပါတဲ့နော်သူတို့ကလည်းဇီဝဥစ္စာများရအောင်ထောက်ပံ့ပါတယ်ဒါဟာကုသလကမ္မပါသို့တော်လေတဲ့ဒီကုသလကမ္မစွာအားဟာမိမိတို့အတွင်းမှာရှိနေတဲ့ရုပ်ခန္ဓာနာမ်ခန္ဓာနော်ဒီအကြည်ရုပ်တွေတဲ့မျက်စိအကြည်နာအကြည်ဝေးကောင်းစွာမွန်စွာတသက်လုံးအလုံးလုံးလာတာဟာဒီကုသလကမ္မစွာအားရိအကျိုးအဖြစ်နဲ့ပေါ်လာတာတဲ့ကုသလကမ္မကထောက်ပံ့လို့ဒါဒီမျက်စိဒီနားတွေဟာဒီလိုကောင်းစွာမွန်စွာအလုံးလုံးနိုင်တာဒီကောင်းစွာမွန်စွာအလုံးလုံးပေးတဲ့မျက်စိနားနှာခေါင်းเนาะကိုယ်ကာယဆရာတို့မှာဖြစ်ပေါ်နေတဲ့မြတ်သောအကျိုးဝိညာဉ်တွေအဲ့ဒီအကျိုးဝိညာဉ်တွေမှာဖြစ်ပေါ်ပါဝင်လာတဲ့အကျိုးဝေဒနာတွေတဲ့နော်သူတို့ဟာတဲ့ကောင်းသောကုသလကမ္မဤအစွမ်းနေကြောင်းဖြစ်ပေါ်လာတဲ့ကောင်းသောအကျိုးတွေဖြစ်ပါတယ်အကြောင်းမို့လို့ကျွန်တော်တို့ဒီဟာတွေကိုတဲ့နှလုံးသွင်းသိဉ္ဇပြီးတော့ဒီကမ္မအဆောက်အုံကြီးရဲ့မှာကုသလကမ္မများဒုပ္ပဝတိနဲ့ဒုပ္ပဝအောင်နဲ့ဆောင်ရွက်ကြရမယ်ဆိုတာသိပါပြီတဲ့နော်အဲ့ဒီကုသလကမ္မတွေကိုတို့ပွားအောင်ဆောင်ရွက်မယ်ဆိုတဲ့လုပ်ငန်းအမျိုးမျိုးတွေမှာတဲ့အခုလို့နော်အာနာပါနပတိကမ္မထာဟာတဲ့အလွန်ထက်မြက်တဲ့အလုပ်နော်ကုသလကမ္မများကိုအလွန်ထက်ထက်မြက်မြက်ရှိအောင်တဲ့စုဆောင်ပေးတဲ့အလုပ်ဖြစ်ပါတယ်တဲ့နော်ဒီအလုပ်မျိုးဟာကမ္မထာအလုပ်မျိုးဟာတဲ့ဝိပဿနာဉာဏ်ပညာနှင့်ရှင်၍အာနာပါနတတိအလုတ်ကိုတဲ့လုတ်တတ်တဲ့ပုဂ္ဂိုလ်ကြီးပွားများတတ်တဲ့ပုဂ္ဂိုလ်ကြီးဟာတဲ့တမာရီလေတီအောင်ဒီအာနာပါနတတိကမ္မထာကဆောင်ရွက်ပေးပါလေတဲ့နော်တမာရီအာမြာကောင်းယုံဉာဏ်မကဘူးတဲ့ဝိပဿနာဉာဏ်များတို့ပွားအောင်လည်းဒီကမ္မထံတရားကဆောင်ရွက်ပေးပါလေအဲ့ဒီဆောင်ရွက်တဲ့အလုပ်တွေတဲ့ကမ္မတွေတဲ့ဒီကမ္မတွေကထွက်ပေါ်လာတဲ့အကျိုးတွေနော်အခုခံစားနေရတာနော်ဗာဠိခံစားရတော့ကောင်းစွာမြင်နေကောင်းစွာကြားတယ်ကောင်းစွာအနံ့ရတယ်ကောင်းစွာရတာပေါ်တယ်တဲ့နော်အဲ့ဒီလိုသိတဲ့သဘောလေးတွေနဲ့မှတ်တဲ့သဘောလေးတွေနဲ့ခံစားတဲ့သဘောလေးတွေဟာတဲ့ဒီဝိပါကဆက်မှာအလုံးလုံးနေကြတာတဲ့နော်အဲ့ဒီဝိပါကဆက်ကြီးလည်းနိုင်အောင်အတွေ့ဆောင်ရွက်ပေးနေတဲ့ကမ္မဝတ်ကမ္မဝတ်ကဆောင်ရွက်လို့ထွက်ပေါ်လာတဲ့ကံစွမ်းအားတွေမိမိတို့ရဲ့ခန္ဓာ၅ပါးမှာဝန်းရံနေတဲ့ကံစွမ်းအားတွေတဲ့ကုသလကမ္မအကျိုးတွေကုသလကမ္မစွမ်းအားတွေတိုးနေတဲ့တိုးအောင်ဒီအာနာပါနတတိကမ္မထံကိုရှုမှတ်နေပွားများနေတာဖြစ်ပါတယ်တိတိကျကျနှလုံးသွင်းပြီးတော့စဉ်းញင်ပြီးတော့ရှုမှတ်ပါတဲ့ရှုမှတ်တဲ့အခါမှာတဲ့ဟောဒီလေးတက်ကလေးဝါယောဓာတုလေးဟာတဲ့ဝิญဉ်ထွက်ခြင်းအလုတ်ကိုတဲ့သူဟာသူမှန်မှန်လုံနေနိုင်တာတဲ့သူဒီလိုမှန်မှန်စင်စက်မပြလုံနေနိုင်တာလည်းပဲမိမိပြုခဲ့တော့ကံစွမ်းအားကြောင့်ငဲ့ဒီလေးလေးမှန်မှန်ကန်ကန်သူကဘာဝအတိုင်းသူဝင်တတ်နေတာတဲ့နော်အေးအဲ့ဒီလိုပဲဒီလေးလေးဝင်တာထွက်တာလေးကိုတဲ့ဖြစ်ပေါ်လာတဲ့ဖုတနာနော်အတွေ့အထိခံစားမှုလေး
အဲ့ဒီခံစားမှုတွေဟာတဲ့ဝေဒနာတဲ့အာဒုက္ခမတုခဝေဒနာအဲ့ဒီအာဒုက္ခမတုခဝေဒနာလေးကိုတဲ့တည်တည်ချာချာတတအားတတိအားဝိရိယအားပညာအားနဲ့အခုလိုပွားများတာဖြစ်ပါတယ်တဲ့ဒီတရာတတိဝိရိယပညာအားတွေနဲ့ပွားများတိုင်းပွားများတိုင်းနော်ကံစွမ်းအားတွေထွက်ပေါ်နေပါတယ်အဲ့ဒီထွက်ပေါ်လာတဲ့ကံစွမ်းအားတွေဟာကုသလကမ္မစွမ်းအားပါအဲ့ဒီကံတွေကိုတဲ့နော်ပြုလုပ်သောကံတွေနဲ့ပြုလုပ်သောကံစွမ်းအားတွေကိုဝေပိုင်းခြားကြည့်လို့ရှိရင်နဲ့လောကီအကျိုးများကိုပြီးတော့လောကီကုသိုလ်အကျိုးကိုဆောင်ရွက်သည့်ကံမျိုးတစ်မျိုးနော်လောကုတ္တရာအကျိုးဖြစ်သည့်တန္တရာမှထွက်မြောက်ကြောင်းအတွေ့အကျိုးပြုတဲ့ကံလေးနှစ်မျိုးပါလောကုတ္တရာကုသိုလ်နဲ့လောကီကုသိုလ်နှစ်မျိုးပါတဲ့နော်အဲ့ဒီမှာအခုလိုအာနာပါနသတိကမ္မဋ္ဌာန်းကိုပွားများနေတဲ့ယောဂီများဟာဒီတန္တရာဝဆင်းရဲ့မှလုကင်းထွက်မြောက်နိုင်အောင်ဆောင်ရွက်ပေးနေတယ်တဲ့လောကုတ္တရာကုသိုလ်တွေကပို့ပြီးတော့များပါတယ်เนาะလောကီအကျိုးတွေလည်းပဲခံစားရမှာပါတိုးတော့အတိတ်ကအကြဆုံးကသန္တရာဝဆင်းရဲမှလုကင်းထွက်မြောက်အောင်ဆောင်ရွက်ပြီးနိုင်သောစွမ်းအားရှိသည်ဒီအလုတ်ပါတဲ့ကမ္မထာအလုတ်အာနာပါနတတိကမ္မထာအလုတ်အဲ့တော့ဒီလောက်ထိအောင်နဲ့ကောင်းသောအကျိုးများကိုဆောင်ရွက်ပြီးနေတဲ့ကမ္မထာအလုတ်ကိုမိမိကိုယ်တိုင်တတအားတတိအားဝိရိယအားပညာအားနဲ့ကျွန်တော်တို့ရှုမှတ်ပြီးတော့ပွားများကြပါအောင်သူ